အဲ့လိုအရင်ဟင်းပေါ့နော်ဟင်းရှိနေသူကကြက်ဥမကြော့ခံကြက်ဥတလုံးကဆိုအဲ့ကြက်ဥတလုံးကညာဘက်မှာ bike ဆိုင်ဒါ amateur ဖြစ်နိုင်တယ်အဖေဖေကအလောင်းအခုဆိုအတုတ်တပွဲကွာစဉ်းစားကြည့်ဟို2500 3000ဖြစ်နေပြီလေအဲ့တော့လူ4ယောက်စာလူ5ယောက်ကွာတို့အိမ်မှာရှိရင်လူ5ယောက်1000 3000စားလိုက်ရောမနဲ့မိုးလင်းတာနဲ့အော်တိုတစ်တောင်းခွဲထွက်သွားပြီတကြက်ဥတလုံးကဆာမရတာဟိုတလုံးကလည်းအဲ့ဒါဘာလို့ဟိုတလုံးကလည်းထမင်းစားနေတယ်အာနောက်ကသူပွားဘာဖြစ်တာလဲဗောဖေဖေဘာဖြစ်လို့ငါဒီမှာကြက်ဥ5လုံးဝယ်ထားတာ4လုံးဝယ်ချင်တော့တယ်ဟုတ်တယ်သာသမီတော်ရတော့မိဘဘက်မှာလည်းတိတက်ပါတယ်လိန်ပါတယ်ဟိုဘက်ပေါ့မိဘဝင်ဝင်နေနေတဲ့အချိန်တွေမကောင်းဆိုလဲသူတို့တွေကဟိုသူတို့ဘက်သူတို့နေတယ်ပေါ့နော်မုတ်ဖိုးတွေပါလေဆိုလဲအဲ့လိုပေါ့ဥမာတနေ့တရားကိုမုတ်ဖိုးကားတော့ပေးလိုက်တယ်ဆိုလို့ရှိရင်ဟိုအငယ်ဆိုလို့ရှိရင်လာပြီးတော့မှကြောက်ရပြန်လာရင်ဘေးဒီနေ့2000ပဲသုံးတယ်ရော3000ပြန်ယူဆိုတာမျိုးအဲ့လိုမျိုးကိုယ်တွေဘက်မှာနားလည်ပေးပါတယ်အခုဒီအရှိဟုတ်တယ်ပို့ရပြန်ပေးတယ်ပါတာပေါ့ပါတာတော့ဒီခက်မှာအကုန်လုံးဝင်ဝင်မှမရှိရလေအများဆုံးမြန်အကုန်ခက်ခဲနေတာပဲရှိတဲ့ဟာလေးကိုလောက်ငောက်အောင်မနေသုံးနေရတာလူတိုင်းလူတိုင်းပဲလေကျွန်တော်တို့ဆိုပို့ဆိုးတာပေါ့ကျွန်တော်တို့ကိုဗစ်ထဲကကျွန်တော်ဆိုရင်ဝင်ဝင်ကဟုတ်အရင်လိုကောင်းတာမှမဟုတ်တာဝင်လိုက်မဝင်လိုက်ရလိုက်မရလိုက်ပြေမလာဆိုတော့ငတ်တက်လက်ပြတ်တက်လက်ဆိုတော့အဲအဲ့တော့ဒီလိုပဲချွေတာပြီးသုံးရတာပေါ့လုံးဝနေပါပဲမတောင်းဘူးနောက်ပိုင်းဆိုဖေဖေတို့နဲ့လည်းဘာမှအဲဘာမှမတောင်းတော့ဘူးကိုကကိုကိုအဲ့လိုမျိုးအင်ကမ်းရတဲ့ဟာရတဲ့လောက်သုံးတယ်တခါတည်းသူဆိုအခု MTV ရိုက်တာတော့ကြောင်ညာရိုက်တာတော့အဲ့လိုပဲအင်းကြောင်ညာရိုက်တာတော့အဲ့လိုမျိုးလေးတွေပေါ့နောက်တခြားသူဟာတွေအဲ့လိုမျိုးကြောင်ညာတွေသူရိုက်ရတယ်လေအဲ့လိုမျိုးဟာတွေဆက်လို့ရှိရင်မတော့တချင်းသက်ဆိုလို့ရှိရင်အဲ့တချင်းဆိုတဲ့ရှင်ကနေတော့ရတယ်နောက်တခုသူတချို့တခါတည်းကျသူဘားတွေမှာသူဘန်နဲ့သူလိုက်ဆိုတယ်ဆိုရင်အဲ့ဘန်ကနေပြမှာရတယ်ပတ်စံနေရှိရယ်ဆိုအဲ့ဒါတွေကသူကသူ့ဘက်သူတွေသုံးတယ်ပေါ့နော်သူလိုချင်တာတွေသူကသူလုပ်တယ်ပေါ့မိဘအပူမကတ်တဲ့တဲမှာပါတယ်သူကတော်ကြပြီနှစ်နှစ်သုံးနှစ်လောက်ပြီတနေ့ကျခွဲလာတော့ရှိတယ်နှစ်နှစ်လောက်တော့ရှိနေတယ်ရှိဘူးရတနှစ်ပဲရှိသေးတယ်တနှစ်တော့မရှိဘူးတနှစ်ပဲရှိသေးတယ်တနှစ်ပဲရှိသေးတယ်နှစ်နှစ်တော့ရှိနေတယ်မရှိဘူးတနှစ်ပဲရှိသေးတယ်ဘာလို့မေးမေးနဲ့ပြန်ပြီးတော့မှဟိုပါဖြစ်ပြီးတယ်ဆိုတောင်းဘူးအဲ့တော့နေ့ကလည်းမတောင်းဘူးမငင်းနဲ့ရမင်းကဟိုကမတူနဲ့ဒီကနေ့ဝင်ဆိုင်ရတယ်ကမတောင်းဖြစ်တော့အဲဟုတ်တယ်ဝင်ဝင်ဆိုင်ရတယ်ကပေါ့နော်အဲဟိုတောင်းလို့ကလည်းအရင်အဲ့လိုမျိုးအဲဟိုကလုတ်ပေးပါကြီးအဲ့လိုမျိုးလုံးဝလီပါမတောင်းခဲ့ဘူးပါဘူးအဲလိုချင်တာရှိရအမှတ်ထားလိုက်တယ်အချိန်ကဒီဟာဒီအင်ကမ်းနဲ့ကလောက်နိုင်တဲ့ဟာကြာရင်ပြည့်လွယ်လိုက်မယ်ပြီးရင်ကိုတည်းကဟိုကဖြစ်လို့ရှိရင်အိမ်ကိုလည်းဈေးပိုးပြီးပြန်အပ်တယ်ဗောအဲ့လိုမျိုးအဲ့လိုမျိုးရရှိရဗောဖေဖေကဥကစီဖေဖေကမတောင်းဘာမှမတောင်းတာအဲ့လိုမျိုးအိမ်မှာဆိုလည်းအဲ့လိုဖေဖေကဘလောက်ဆိုလည်းခေါ်လိုက်တော့မယ်နော်လို့ကြည့်လာအိမ်မှာဆိုရင်မနှက်စာစားမယ်ပါညာဆိုလို့ရှိရင်အိမ်မှာဖေဖေကအဲ့လိုအရင်ဟင်းပေါ့နော်ဟင်းရှိနေသူကကြက်ဥမကြော့ခံကြက်ဥတလုံးကဆိုအဲ့ကြက်ဥတလုံးကညာဘက်မှာ bike ဆိုင်ဒါ amateur ဖြစ်နိုင်တယ်အဖေဖေကအလောင်းဟိုကိုရင်းငယ်ငယ်တို့ကလေအဲ့လိုပဲပြုံးနဲ့ဟိုပေါ်ထမင်းချမ်းနဲ့ကြီးလာခဲ့ရတာဆိုတော့သူတို့တွေမနှက်ခင်းကြလို့ရှိရင်ဟိုပေါ့အခုဆိုအတုတ်တပွဲကွာစဉ်းစားကြည့်ဟို2500 3000ဖြစ်နေပြီလေအဲ့တော့လူ4ယောက်စာလူ5ယောက်ကွာတို့အိမ်မှာရှိရင်လူ5ယောက်1000 3000စားလိုက်ရောမနှက်မိုးလင်းတာနဲ့အော်တိုတတောင်းခွဲထွက်သွားပြီပြီးရင်သူတို့ကြောင်းသွားပါနဲ့ကြောင်းတမင်းကြီးတွေအတွက်စီစဉ်ရတယ်ဆိုတော့တနေ့ကိုအိမ်မှာတသိန်းလောက်မရှိလူတိုင်းမရှိတော့ဘူးဆိုတော့အဲ့ဒီဟာကြီးငွေရောပေါက်တွေကိုကလိုက်ပိတ်တာပေါ့နော်ဆိုတော့ဟိုစားတဲ့စားလိုက်တာစားလုံးတင်လုံးလိုက်တာလို့ဟိုပေါ့ဟိုချိုးချက်ချွေစားတဲ့နာချွေးချက်ပေါ့အဲ့လိုမျိုးပေါ့လိုက်ပိတ်တာပေါ့အဲ့တော့ဖေဖေကဥက္ကစီဖြစ်တာပေါ့တကြက်ဥတလုံးကသာမရတာဟိုတလုံးကလည်းအဲ့ဒါဘာလို့ဟိုတလုံးကလည်းထမင်းစားနေတယ်အာနောက်ကသူပေါ့ဘာဖြစ်တာလဲပေါ့ဖေဖေဘာဖြစ်လို့ငါဒီမှာကြက်ဥ၅လုံးဝယ်ထားတာ၄လုံးဝယ်ချင်တော့တယ်မရဘူးသူဝယ်တဲ့ကြက်ဥတလုံးတော့မရဘူးမရဘူးအဲ့လိုအဲ့ကိစ္စကြီးပဲဖြစ်ကြတာအိမ်မှာပြင်ရရတယ်ဒီနေမှုကတကယ်လို့ကျေးရောက်တကယ်တရားမရတခုကကိုရီအာသားမိချင်းတခါကကြိတ်လုတ်တယ်လေအနစ်ဖေမပြောနဲ့တော့ဆိုကိုရီကြိတ်ပြီးတော့အာအဲ့အမြဲသူကြံကြံခဲ့ရသူနောက်မှသိရတော့မသိရတော့ကကြိတ်စားတာကြိတ်တာကြိတ်တာကြိတ်တာသူတို့တွေဘလားချင်းပြပုတ်လဲဆိုတခါတည်းကသူတို့လေးယောက်ထွက်သွားတယ်ကိုကအခန်းထဲကနေလို့ထွက်လဲဟဲ့တကောင်းမခေါ်လုံးရောက်ဘယ်ရောက်ကုန်လဲဆိုလို့ရှိရင်ဖုန်းဆက်လဲဖုန်းမကောက်ပြီးတော့မှပြန်လာတော့မှအထုပ်လေးတွေဆွဲပြီးတော့မှသူတို့စားကျင်တာစားလုချင်တာလုပြီးတော့မှပြန်လာကြတယ်အဲ့ကြတော့မှဒီမှာရေကဲမို့စားမလားတို့ဘာလို့စားမလဲတို့ဒီမှာစပိုက်စီစားမလားတို့အဲ့ဒါအဲမာလာရှန်ကောဝယ်လာတဲ့ဖိစားမလားတို့ဆိုကိုကမမျိုးရတော့ဘူးသိရပါလားတော်မင်းတို့ဗန်နာဝါအောင်စားတော့ဆိုပြီးတော့အဲ့လိုမျိုးနေသူတို့ဝယ်လာကြည့်တက်တော့ဟုတ်တယ်အဲ့ဒါကိုကြည့်ပြီးတော့ကိုမစားရတော့မစားလည်းမစားကြတော့သိရမှာလားအဲ့တန်ဖိုးကိုတွက်လိုက်တဲ့အချိန်မှာရှင်တန်းကမချိတော့ဘူးတိုင်းတော့ဗရိတ်ဖန်တိုင်းမင်းတော့ခမင်းည
ော့မဟုတ်ဘူးတခါတခါရှိတယ်ဖေဖေကတော့ရသမျှအကုန်သူရတယ်ဒါဆိုဖေဖေသူအဓိကဘိုက်ဖာဘိုက်ဘိုက်ဘိုက်သူဖေဖေတက်ကနစ်ကကြတော့ဘိုက်ဖာလဲဆိုတာဘိုက်ထဲကိုအစာရောက်ဝင်ရပြီအဲ့ဘာရောက်ရောက်အဲ့လိုဖြစ်တာကိုရီးကျတော့မရအဲ့တော့မင်းကြီးကကျန်တယ်ကွာဟင်းတယ်ကွာဘာညာတွေကျန်တယ်ကွာအဲ့ဒါတွေအကုန်လုံးကွာဖုံးချောင်းသားဆိုတော့ဟင်းပေါင်းလုတ်လိုက်တယ်ဟင်းပေါင်းလုတ်ပြီးတော့မှထမင်းနဲ့ရောပြီးတော့ကျိတ်လိုက်လို့ရှိရင်ဒါထမင်းသုံးဖြစ်သွားတာကွာအဲ့လိုအဲ့ဒါပဲမို့လေးပါလေးဆိုင်းပြီးတော့ဟိုကွာအဲ့ဒါပြောဆိုစားဆိုဒီကောင်လေးကဒီကောင်မှမစားတော့ဘူးကိုပဲစားရတယ်အဲ့တော့ထမင်းဝိုင်းလေးလားမသိဘူးနော်ထမင်းကြော်လေးရှင်းမအဲ့ဟုတ်တယ်ဘာလို့ကွာနှမျောရတယ်အဲ့ဒါတွေလွန်ပြဖို့ဆိုတာကြတော့အဆင်မပြေဘူးလေဘာလို့ဒါကကောင်းနေသေးတာ哦ကိုစင်းလုံးနဲ့အရင်ကြီးပြီးတော့ဝင်ခွင်နဲ့ထွက်ခွင်မမြတဲ့အခါမှာကြတော့ဒါတွေကလိုအပ်တယ်လို့ကျွန်တော်ကယူဆလို့မိသားစုတွေမှာနိုင်မလားလို့ပြောကြည့်တာပါမနိုင်တော့လဲသူတို့သဘောနဲ့သူတို့ပေါ့အခုအရင်ချမ်းသာတဲ့ဘောစီကြီးဖြစ်လဲအဲ့လိုပဲနေဦးမှာဟာဘယ်ဟုတ်မလဲအဲ့ကြောင့်ကြောင့် sorry အများကြီးထားမှာပေါ့မဲ sorry အမ်းမအောင်အာလာရာသမီးလေးပေါ့အဲ့မပြောတော့မောနေမောနေ